ကျွန်တော်ဒီဗီဒီယိုမှာဆက်ပြီးတော့လေ့လာကြည့်အောင် right အဲ့တော့ဒီဗီဒီယိုမှာကျွန်တော်လေ့လာမယ့်အကြောင်းအရာဒီ Azure ရဲ့ Microsoft Azure ရဲ့ Service Dedicated Patient Host ဆိုတဲ့အကြောင်းလေ့လာကြည့်အောင် right okay အဲ့တော့ Patient Host ဒီဘယ်လိုနေရာမျိုးမှာသုံးလဲဆိုတာကိုအရင်ဆုံးလေ့လာကြည့်မယ် okay အဲ့တော့ဆိုပါစို့ကျွန်တော်တို့ကဒီ Production Run နဲ့ VM နေရှိမယ်ဆိုပါလို့ right အဲ့တော့ DVM မျိုးကိုကျွန်တော်တို့က login ဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့က public ကနေမှာကျွန်တော် SSH နဲ့လှမ်းပြီးဝင်လို့ရတယ် right အဲ့တော့ကျွန်တော်လှမ်းပြီး login ဝင်လိုက်မယ် SSH ဒီလိုယူရအောင်ဟေးဒါကျွန်တော် verify လုပ်ပြရတာဟေးဒါဆိုလို့ရှိရင်ကျွန်တော်က public ကနေ login လှမ်းပြီးဝင်လို့ရတယ် right အဲ့တော့ဘသူကပဲဖြစ်ဖြစ်ဒီ server ကိုကျွန်တော် public ကနေလှမ်းပြီး login ဝင်လို့ရနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကsecurity ရကြည့်မယ်ဆိုလို့ရှိရင်မကောင်း IP address ကကျွန်တော်တို့က sorry ဒီ asset list မှာဒီ NSG မှာပေါ့နော်တော့ security group မှာကျွန်တော်တို့သွားပြီးတော့ IP တစ်ခုလည်းသွားခွင့်ပေးမယ်ဆိုရင်ဖွင့်ပေးလို့ရတယ် but ပြဿနာဘာရှိလဲဆိုတော့နေရာ changes တစ်ခုဖြစ်သွားတယ်ဒါမှမဟုတ် computer တွေက IP မတူတော့ဘူးဒီလို IP မတူတဲ့နေရာလှမ်းအောင်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဆီမှာပြဿနာဖြစ်ပြန်အောင်โอเคဒါနောက်ထပ်ဒါပထမတစ်ခုတောင်းတာနောက်ထပ်တစ်ခုရည်ရွယ်ချက်ကကြတော့ဘယ်လိုနေရာမျိုးမှာတောင်းလဲဆိုတော့ဥပမာ public IP မရှိဘူးပြဥပမာ maybe ထားပါတော့ database လိုနေရာမျိုးတွေ right database တွေဆိုလို့ရှိရင်ကျွန်တော် public IP မရှိဘူးအဲ့လို public IP မရှိတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ဒီ server ကို login လှမ်းဝင်ဖို့အတွက်ကအဲ့မှာ public IP မရှိတော့ကျွန်တော်တို့က VPN device နဲ့လှမ်းပြီးဝင်ရတယ် right အဲ့တော့ VPN device လည်းမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့က Azure patient host ကိုတောင်းပြီးတော့ဝင်လို့ရတယ် okay အဲ့တော့ကျွန်တော်လေ့လာကြည့်အောင် Okay. အဲ့တော့အခုလက်ရှိသွားနေတဲ့ topology ဒီလိုပုံစံမျိုး right NSG ဒီ sorry ဒီ myrg myrg ဆိုတဲ့ဒီ resource group ထဲမှာ vm နှလုံးရှိမယ်ဗျအဲ့တော့ vm နှလုံးလုံးတော့ကျွန်တော်မသုံးဘူးကျွန်တော်ဒီတစ်လုံးပဲသုံးမယ် right ဒီ vm 01ကိုပဲသုံးမယ်အဲ့တော့ဒီ vm 01ကိုကျွန်တော်က patient host နဲ့ login ဝင်မယ် right ဒါပေမဲ့အခုချိန်မှာကျွန်တော် login ဝင်လို့ရနေရဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်ကျွန်တော် ssh ကိုကျွန်တော်သွားပြီးတော့ nsg မှာသွားပြီးတော့ ssh ပိတ်လိုက်မယ်ဒီမှာပါပြီးတော့ networking networking မှာ networking မှာ okay ဒီမှာเนาะ ssh ကိုသူက priority 300အနေနဲ့ဖွင့်မိတာလေ okay click okay anyo okay မဲ့ဒီမှာသူတို့ရှင်သူက allow ပေးထားတယ်เนาะအခုကျွန်တော် sorry အဲ့ဆိုရင်ဒီကောင်ကို deny ပေးလိုက်မယ်ပြီးပွားလို့ရှင် save လုပ်လိုက်မယ် right ကျွန်တော်တနိုင်းပေးပြီးသားဒါပေမဲ့ဒီကောင်းကြောင့်ဒီအပေါ်မှာရှိတဲ့ဒီ priority 100ကြောင့်ဟာကျွန်တော်ဟိုနေဆောက်ထားချက်ပြလိုက်မယ်အဲဆိုလို့ရှိရင်ကျွန်တော် security group ကပြတ်သွားပြီဟဲ့အဲ့တော့ IP လောက်ပြောင်းမကြည့်အောင်52 okay login ဝင်လို့မရတော့ right okay ဒီအပေါ်မှာရှိရဒီ security group ရဲ့ဒီ NSG ရဲ့ priority 300မှာကျွန်တော်သွားပြီးဒီကောင် deny လုပ်လိုက်ပြီ right အဲ့တော့ဝင်လို့မရတော့မရတော့ကျွန်တော်ပါလို့မလဲဆိုတော့ဒီကောင် patient host ကိုတောင်းပြီးတော့ login ဝင်မို့ဝင်မယ် okay okay အဲ့တော့ okay အဲ့တော့ကျွန်တော်ကဘာလုပ်ပေးဖို့လိုလဲဆိုအရင်ဆုံးကျွန်တော်တို့ virtual network ကိုသွားလိုက် okay virtual network ထဲမှာကျွန်တော် my rgv net ဒီ my rgv net ထဲမှာကျွန်တော် subnet ကိုသွားလိုက်ပြီးရလို့ရှိရင်ဒီကောင်းတော့ကျွန်တော် subnet တစ်ခုခွဲလိုက်တက်တက် okay အဲ့တော့ဒီ name ကအရေးကြီးတယ်နော်ဒီ name ကဘာလဲဆိုတော့ကျွန်တော်ဖတ်ပြရမှာဆိုတော့Azure Azure patient subnet right အဲ့ name ဖြစ်ကိုဖြစ်ရမယ်တကယ်လို့အဲ့ name မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့စီမှာသူအလုပ်လုပ်မှာမဟုတ်ဘူး right Azure patient subnet ဆိုတဲ့ name ဖြစ်ကိုဖြစ်ရမယ် okay အဲ့တော့ကျွန်တော် subnet တစ်ခုခွဲလိုက်မယ်ဒီကောင်းကို100 or 0 191 say 100 or 0 slash 24 နဲ့ပေးလိုက်မယ်ပြောလို့ရှိရင် okay services ပါကြမကြီးတော့ right save လုပ်လိုက် okay ပြီးသွားပြီဆိုတော့ဒီမှာ Azure patient subnet ဆိုတဲ့ဘောင်တစ်ခုဝင်လာပြီเนาะ191 say 100 or 0အဲ့တော့ architecture ရဘယ်လိုဖြစ်သွားမလဲဆိုတော့okay အဲ့ပြီးမှရှင်းပြရမယ်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအခုဒီ network တင်မှာကျွန်တော်တို့ subnet တစ်ခုကျွန်တော်ခွဲလိုက်ပြီ right ခွဲပြီးသွားပြီဆိုတော့ ਨੇ vnet ကိုသွားလိုက် okay အခုတခြားဘယ်လိုဖြစ်သွားမလဲဆိုတော့အဇူရာပေးရှင်ဆက်မယ်
ဒီ name ကြီးကျွန်တော်ဖြစ်ကိုပြရမယ် right အဲ့တော့ architecture ကဒီလိုမျိုးဖြစ်သွားလိမ့်မယ်အဲ့တော့နံပါတ်3ကိုပြသွားပြီ VNet 1ရေဒီကောင်သူရဲ့ IP address 100.0 ဟုတ်ကဲ့ Okay အဲ့တော့ VM1 က 192.168.1.1 VM2 က 2.1 and ပြီးတော့ Azure Fusion Host Fusion Subnet ကကျတော့ 100.0 ဆိုတဲ့ Subnet တစ်ခုရောက်လာပြီ Okay အဲ့တော့ VM01 ကိုသွားလိုက်သွားပြီးသွားလို့ရှိရင် Okay ကျွန်တော် login ဝင်လို့မရတော့ right SSH နဲ့ဒီမှာကျွန်တော် login ဝင်လို့ရှိရင်ဒီမှာ login connection ကconnection time out ဖြစ်သွားပြီ right 22ကိုပိတ်လိုက်ပြီအဲ့တော့ဒီ VM01 online ဝင်လိုက်လို့ရှိရင်သူရဲ့အောက်မှာ patient ဆိုတာရှိရ right အ patient ကို click နေလိုက်နေပြီးသွားလို့ရှိရင်ကျွန်တော်ခဏဆောင်းလိုက် okay အဲ့တော့ public IP address 80 okay အဲ့တော့ကျွန်တော်တို့မှကြည့်အောင်เนาะ patient မှာဆိုလို့ရှိရင် Azure patient နဲ့ပတ်သက်ပြီးရှင်းပြထားတာ192 step က step 1 2 3step 2 step 2ကိုကျွန်တော်ပြီးသွားပြီเนาะ patient subnet create လုပ်ပြီအဲ့တော့ step 3မှာကျွန်တော် patient ကိုသူက create လုပ်ဖို့တော့ပြောတယ် right ဒါမှကျွန်တော်တို့ကလုပ်ပြီးသွားပြီ okay အဲ့တော့ name တိုက်တဲ့နာမည်ပေးလို့ရတယ် my rgv net patient နဲ့သူကပေးထားတယ် okay အဲ့တော့ကျွန်တော် down ဒီတိုင်းပဲပေးလိုက်မယ် okay ကျွန်တော်တို့ဒီ name ကတင့်တော်တယ်လို့ကျွန်တော်ထင်လို့ကျွန်တော်ဒီတိုင်းပဲပေးလိုက်မယ် accident ip address public ip address ကိုမေးတယ် okay အဲ့တော့ကျွန်တော်အစ်စ်လုံးမှာလားဒါမှမဟုတ်လို့ရှိရင် account ကိုလုံးမှာလားမေးတယ်ကျွန်တော်တို့ကအစ်စ်လုံးမှာရမယ် right အဲ့တော့ public ip အစ်စ်ကိုကျွန်တော် create လုပ်မှာရမယ် account ကိုကျွန်တော်ပြန်သုံးလို့မရအောင် okay အဲ့တော့ public ip ရဲ့ name ကိုဒါသူက default ချပေးရကျွန်တော်တို့ကလာကျွန်တော် change လုပ်ရတယ် okay my public ip လို့ကျွန်တော်ပေးလိုက်မယ် okay sku ရဲ့အကြောင်းကျွန်တော်နောက်မှာရှင်းပြအောင် okay resource group ဘာမှထားမှနေတယ် okay my rg ဆိုတဲ့ resource group ထဲမှာကျွန်တော်ထားမယ် okay အဲ့တော့ဒီမှာ i want to config ကAzure patient on my own ဆိုရဲဘာဖြစ်လဲဆို patient ကိုကျွန်တော်ကရှိပြီးသားကောင်အောင်အသုံးလုပ်ရတယ်ဒါမှမဟုတ်ဒီမှာသွားပြီး create လုပ်လိုက်ရတယ် okay ကျွန်တော်ရှိပြီးသားကောင်အောင်အသုံးမယ် right အဲရှိပြီးသားကောင်အောင်အသုံးလိုက်ရတယ် name က resource group က my rg ပဲဆိုလို့ရှိရင် name patient host my patient host လို့ပေးလိုက်ပေါ့ issues 2မှာပဲကျွန်တော်ထားလိုက်မယ် region issues 2 okay federal network ကိုကျွန်တော်ယူရမယ် federal network ဒီ my rgv net ဒီမှာပဲထားမယ်ပြောလို့ရှိရင် public ip address က accident ယူမှာလား accident ကျွန်တော်တော့ယူမယ်ဆိုလို့ရှိရင်မရှိဘူးเนาะကျွန်တော်အစ်စ်လောက်မှာရမယ်အဲ့တော့ my public ip ကိုကျွန်တော်ပေးလိုက်မယ် tag create okay ဒါဆိုလို့ရှိရင်ကျွန်တော် create လုပ်လိုက်မယ်အဲ့တော့ဒီ patient host configuration က sorry setup ကတော့နည်းနည်းလေးကြာတယ် right maybe 13 မိနစ်14မိနစ်ဟောနောက်ခါလေးကြာလို့ရှိရင်မိနစ်20နာရီဘောက်တော့ထိကြာလိုက်တယ် okay okay အဲ့တော့ကျွန်တော်ဒီမှာ video ကျွန်တော် skip လိုက်တာ22 minutes ရှိပြီ right ဒါပေမဲ့မပြီးသေးဘူး okay ကျွန်တော်စောင့်ပါရအောင် okay ပြီးသွားပြီ hey creating ပြီးသွားပြီပြီးသွားပြီဆိုလို့ရှိရင်ကျွန်တော် go to resource right okay ကျွန်တော်တို့ဘာမှ configuration ထပ်ပြီးတော့လုပ်ဆရာမလိုတော့ဘူး right ဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော် VM ကိုကျွန်တော် login ဝင်မယ်ဆိုရင် virtual machine virtual machine VM01 VM01 အောက်မှာမှာကျွန်တော် patient ဆိုတာရှိတယ်patient okay patient right ပြီးလာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ username password ထည့်အောင် right အဲ့တော့ username ကကျွန်တော်တို့ username password ဒီကျွန်တော်တို့ create လုပ်ခဲ့တဲ့ username password ပဲဆိုတော့ဒီလိုပြော password login ဝင်လို့ရမယ်နီလန်နီကအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့ကလက်ရှိ login ဝင်မယ်နီလန်ဒီ username password နဲ့ login ဝင်မှာဖြစ်တဲ့အတွက်ကြောင့်မလို့ username password ထည့်ပြီးတော့ check connect okay ဒါဆိုလို့ရှိရင်တို့က browser တစ်ခု tab တစ်ခုအနေနဲ့ဖွင့်သွားလိမ့်မယ် right so connect လုပ်ပြီ right log okay အဲခဏဆောင်းလိုက်လို့ရှိရင်ကျွန်တော်ဒီမှာ login ဝင်လို့ရတဲ့ဟာတွေစာသားတွေဒီမှာ
সরি এই তুনের পাতার কনফিগারেশন স্টাইল টি বাই পড়া লাগবে রাইট। তোমার জন্য কন্ডিশন যেমন তোমার ওয়েন বিয়ার রুমে যাও রাইট। ওকে তোমার সলিউশন জন্য ক্লিস পাউটি বাড়ি তোমার কপি পেস্ট বাই লোচিনে বানাতে জন্য তোমার মানে লিয়া না বা ক্লিস পাউট না ক্লিপ আউট মা জন্য তো আবিরো তোমার তোমার তুনের পাতা বিয়র দি টাস ফাইনি পাঞ্জারি কপি পেস্ট বাই নইলো লিয়া রাইট। ওকে চলো তোমার কন্ডিশন গা স্টেবল মে ফিউ ফু গিয়ে তোমার তোমার তো লগইন টাইম লাও রাইট। ওকে পোমা দুনা দুটা লালাই ওকে সো ইন্টারনেট স্পিড অন ফিয়ে নাই মেবি ওকে সো আসলে সিন চিজ মি আইডি মারে চলো নাকটা ভিডিও জমা দিয়ে যাবো।